မေခာအနာဂတ်တီချံအခမ်းကြီးတအငဲတက်မှကိုယုဒရှင်ပြည်ရောတံမင်းအာခတ်မင်းရေဇကိမင်းတို့လက်ထိုင်မောရရှာယွာသားမေခာသည်ရှမာရိမျိုးနှင့်ယေရုရှလင်မျိုးအဖို့ခံရသောဒါရဘရားဤဗျာဒိတော်ဟုမူကားအိုးလူများအပေါင်းတို့ကြားကြလော့အိုးပြည်နှင့်ပြည်သားအပေါင်းတို့နားထောင်ကြလော့အရှင်ဒါဝရဖရားဤဟုသော တန်ရှင်းသောပေမံတော်တေကဘုရားရှင်သည်တင်တို့တဖက်၌သက်တိခံတော်မူမီထာဝရဘုရားသည်ကျိငှို့တော်မူရာအယတ်ဌာနတော်တေကထွက်ကျွတ်စင်းသက်၍မြင့်တော်မြေအယတ်တို့ကိုနင်းတော်မူမီမိရှိ့မှာဖျောင်းကဲ့သို့၎င်းယောက်ကြီးမှာစင်းတော်ရည်ကဲ့သို့၎င်းရှေ့တော်၌တောင်တို့သည်အေးဖြစ်၍ချိန်တို့သည်လည်းအက်ကွဲကြလိမ့်မည်ထိုအမှုသည် ယာကုတ်လွန်ကျူး၍ဣတရလန်အမျိုးပြင့်မာသောကြောင့်ရောက်တည်းယာကုတ်လွန်ကျူးရကားအဘဲတို့နီရှမာရိမျိုးမဟုတ်လောယူဒာဣမိမျိုးရက်ကအဘဲမှာရှိတည်းနီယေရှုလင်မျိုး၌ရှိသည်မဟုတ်လောထို့ကြောင့်ရှမာရိမျိုးကိုလဲပြင်၌မြေပုံကဲ့သို့၎င်းစပြည့်ဥရင်ဆိုင်ရာအရက်ကဲ့သို့၎င်းငားဖြစ်စီမည်မြို့ယိုးကြောက်တို့ကို chainId သို့တွင်ပြည့်၍ မြူရူအမြင့်ကိုလှန်ပြမီခတ်သိန်းသောယုတ်ထုစိန္ဒုတို့ကိုချိုးဖဲ့မီတူငှားလှုပ်၍ရဒမြတ်သောအခတို့ကိုမိရှုမီမှားသောဖျားရှိသည်မြတ်တို့ကိုတုတ်တင်ပယ်ရှင်းမီပိတ္တဇာလှုပ်၍ဥษาကိုစည်းဘူးသည်ဖြစ်၍ထိုဥษาသည်ပိတ္တဇာလက်တို့တဖန်ရောက်ရ옴ီထိုအမှုကြောင့်ငါသည်ငိုကျွေးမိတမ်းမိအဝုကိုချွတ်၍အချီစီလဲတော်မီ မီခွေကဲ့သို့ဦးလျက်ကလောက်ငှက်ကဲ့သို့မြည်လျက်နေမိသူခံရသောဒဏ္ဍာမပြောက်နိုင်ယူဒပြည်တိုင်းအောင်ကူးသည်ဖြင့်ငါဤအမျိုးသားနေရယေရုရှလင်မြို့တက္ကသိုလ်ရောက်လေပြီအငရတဆေမဆချောကာသမြို့၌တည်မပြောချနှင့်အလင်းမငူကျွေးချနှင့်ဘေသောဖရံမြို့မှမြည်မှု၌လူလျက်နေကြလော โอရှပိบราမြို့သမီးအဝုတ်ကိုချွေးပြီးအဆက်껜လျက်တော်လိုဇန်နန်မြို့သမီးဒီငိုချွေးချင်းကိုပြုလှက်မထွက်ရဘေဒစီလမြို့ဒီတင်တို့တဲခူရတော့အခွင့်ကိုမပေးရမာရုမြို့သမီးဒီလဲကောင်းသောအရာကိုတောင်းတ၍နာကျင်လှက်ရှိ၏အเจ้าမူကားသာဝရဖျားထံတော်မှဘီးဒန်ဒီယုစလီမြို့တကားသို့ရောက်လိပြီအိုလာခိရှမြို့သမီး လီမြံတော်မိင့္ယထာနိုင်ကလို့တင်းဒီဣဒြေလဤလွန်ကျူးခြင်းကိုလက်ခံ၍ဇီးအောင်သူတို့သမိအားအပြစ်လန်းကိုပြသတည်းထိုကြောင့်တင်းဒီဂါထပီငောရရရှက်မြုတို့လက်ဆောင်ကိုပေး lä ရမည်အာခစေ့မြုသားတို့သည်ဣဒြေလရှေမြေလူကိုလှဲ့စားကြလိမ့်မည်အိုးမကြီးရှက်မြုသမီးတင်းဤဥ္စာကိုအမွေခံတော်သူကိုငါခေါ်ခဲ့မည် သူဒီအိဒရလဘုံအဒူလန်မျိုးသူရောက်လိမိချစ်ပွေသောတင်ဤသာတမီတို့သည်တိမ့်သွာခြင်းကိုခံရသောကြောင့်သူတို့အတွေ့တွင်သည်ခေါင်းပြောင်အောင်သပင်ကိုရိပ်၍နေလိုရွှေလင်းဒကေသူကျဲစွာသောခေါင်းပြောင်ခြင်းကိုပြုလိုအခန်းကြီး2အငယ်17ဒူးဆိုက်ကိုပြုခြင်းကအိယာပေါ်မှာမကုန်းသောအချံကိုဂျံ၍ မူလင်းသောအခါအခွင့်ရသည့်အတိုင်းပြုတ်တက်သောသူတို့သည်အာမင်္ဂလာရှိကြ၏။သူတစ်ပါး၏အိမ်နှင့်လေယာတို့ကိုတက်မဲ့၍အနိုင်ထက်သေးอยู่လျက်လူနှင့်သူ၏အိမ်ကို၎င်းလူကြီးနှင့်သူ၏အမွေအဥစ္စာကို၎င်းလူရရ၍ညင်းဆဲတတ်ကြ၏။ဒုဖြစ်၍ထောင်ရဖျားမိန်တော်မူသည့်ကသင်တို့လေဘင်းမလွတ်ခေါင်းမကြွနိုင်သောဘေးဒဏ်ကိုထိုတို့တို့အိမ်တို့တစ်ဖက်၌ငါကြံစီ၏။ သောဒေါကာလဖြစ်လေမီထိုကာလတွင်တင်တို့တစ်ဖြင့်၌ပုံစကားကိုတုံး၍အလွန်ပြင်းစွာမိတမ်းရသောစကားဟုမူကားငါတို့သည်ရှင်းရှင်းပျက်စီးကြပြီးငါအမျိုးသားခံရသောအဖို့ကိုလည်း၍ငါလည်းမှရုတ်တော်မူပြီးတကားငါတို့လည်းွက်များကိုရုတ်သိမ်း၍သူတစ်ပါးတို့အားဝေဖန်တော်မူပြီးထိုကြောင့်သာဝရပြာဤပရိသတ်တော်တွင်တင်တို့ခံစားရသောအဖို့ကို children နှင့်တိုင်းထွာသောသူမရှိရ။ပရောဖက်ပြုသောသူတို့ပရောဖက်မပြုကြနှင့်။သူတို့သည်ရှက်ကြောက်မိအကြောင်းပရောဖက်မပြုကြချင်။သာဝရဖျားဤဝိညာဉ်တော်သည်စီးတားခြင်းကိုခံရသော်ဤအမှုတို့ကိုပြုတော်မူသော်ဟုဤဒေလာအမျိုးသားမီးလင်းဖြုံမှတ်စွာကြင်တော်သူသည်ငါ့စကားအဖျင်းအကျိုးကိုရသည်မဟုတ်လို။ရှေးကာလ၌ပင်ငါဤလူတို့သည်ယံဘဲပြု၍ထားကြ၏။ စေတယာမပြံ၍ဘေးကိုမကြောက်ဘဲရှောက်သွာသောသူတို့ဤပြင်းအုတ်နှင့်အတွင်းဝုတ်ကိုလူယူတတ်ကြ၏ငါလူတို့ဤမရများကိုသူတို့ตายသောနေရာတဲကနှင်ထုတ်၍သူတို့သားများမှငါဤဘုံကိုအစင်နှုတ်ယူကြပြီထား၍တော်ကြလောဤပြည်သည်တင်တို့ညင်ဝုတ်ရအယတ်မဟုတ်ဤအယတ်သည်ညဉ်းညူးသောကြောင့် ကြည်စွာတို့ပျက်စီးခြင်းနဲ့ပျက်စီးရလိမ့်မည်ကိုအလိုတို့လိုက်၍မှုသာစကားကိုတုံးတော်သူကငါသည်ပရောဖက်ပြု၍သပည့်ရတရားနှင့်တည်တည့်ရတရားကိုဟောပြောမည်ဟုဆိုလင်ထိုသူသည်ဤလူတို့၏ပရောဖက်ဖြစ်ရလိမ့်မည်အငယ်7နှင့်73အိုယာကုငါသည်တည်းအမျိုးသားအပေါင်းတို့ကို၎င်း ကျန်ချင်းတို့ဣတြလအမျိုးသားအပေါင်းတို့ကလည်းဆက်ဆက်စုဝေးစီမီတိုးချန်လိုက်တိုးများခဲ့တို့လည်းကောင်ကျစ်စာရအရက် theme တိုးစုခဲ့တို့လည်းကောင်သူတို့ကိုငါစု၍ထားမီလူများသောကြောင့်အတန်ကြီးလိမ့်မီအနိုင်ထက်ပွင့်သောသူသည်သူတို့ရှိမှတော်၏သူတို့သည်လည်းအနိုင်ထက်ပွင့်၍တကားဝဖြင့်လျှောက်သွားကြ၏သူတို့ရှင်ပြန်သည်သူတို့ရှိမှတော်၍ คาบราเปียดีแล่ปะดอมูอีคันจีตองอเงติมะขุนเนงาซูดีกาโอยาโกอเมียวเมอีเทรเลอะอเมียวตจีโดนาถองจะบะลอเต็นโดดีเตียะทะพิงซีเยนจินอหมูโกนาแลอัตติมะหูโลตุซัยกูมุยเวตุซัยกูเนเตลเยตุรบานอยีโกละกาว အယူနဲ့ကတော့အသားကို၎င်းဆွေးယူလျက်ငါလူတို့ဤအသားကိုစားလျက်အကြီးကိုခွာလျက်အသေးတို့ကိုချိုးလျက်ဟင်းအိုး၌ချက်တော်သားဖြင့်ဥကင်း၌ပြုတ်တော်အမဲသားကိုပြုတ်တဲ့အတူအယူသားကိုဆင်းလျက်နေပင်ပင်တို့သည်ထော်ရဘုရားကိုအဟစ်ကြတော်လေနားထောင်တော်မမူဒူးစိုက်ကိုပြုတ်ကြသည်နှင့်ဤထိုကာလ၌မျက်နာတော်ကိုလျွဲတော်မူလိမ့်မည် ငါဤလူတို့ကိုမှားယွင်းစေလျက်ဝါစွာဆာရသောအခါငြိမ်ုတ်ချင်းအကြောင်းရှိသည်ဟုကြွေးကြော်လျက်မလုတ်ကြွေးသောသူတို့ကစစ်တိုက်ချင်းကပြင်ဆင်လျက်ပရောဖက်ပြုသောသူတို့တွင်တို့သည်ယူပါယွန်ကိုမမြင်နိုင်မိအကြောင်းညာအခြေရောက်လျင်အနာဂတ်ကိုမဟောနိုင်မိအကြောင်းမှောင်မိုက်ဖြစ်လျင်ပရောဖက်တို့၌နေဝင်လျင်နေ့အခြေ၌ပင်မှောင်မိုက်ဖုံးလွှမ်းလျင် တူကာပြပတူဒီရှစ်ကြောက်ကြလိမိအနာဂတ်ကိုဟောသောသူတို့ဒီစိတ်ပြက်ကြလိမိဘုရားသခင်ထူတော်မူမှုသောကြောင့်ထိုသူအပေါင်းတို့ဒီမိမိတို့နှုတ်ကိုဖုံထားကြလိမိဟုထာဝရဘုရားမိန့်တော်မူ၏အငယ်၈မှ၁၂ငါမူကားယာကုပ်အမျိုးလူန်ကျူးခြင်းဣဒြေလံအမျိုးပြမှားခြင်းကိုသူတို့အားပေါ်ပြနိုင်မိအကြောင်း ရာပြာယီဝိဉ္ဉေန်တော်အားဖြင့်အရှိန်တူဉဏ်တတ္တိအစွမ်းတတ္တိနှင့်ပြည့်စုံ၏ဖြောင်းမဆွာစီရင်ခြင်းကိုရုံရှာ၍ခတ်သိမ်းသောတရားကိုဖြစ်လေလူအ택ကိုတတ်ချင်းမှုဖြင့်ဇီအုံမြို့ကို၎င်းအာဓမ္မမှုဖြင့်ယေရုရှလင်မြို့ကို၎င်းပြုစုသောရာကုတ်အမျိုးမင်းဣဒရဲလအမျိုးတကြီးတို့နားထောင်ကြပါတော့မင်းတို့သည်လက်ဆောင်ကိုရခြင်းငှာတန်တရားမှုကိုစီရင်တတ်ကြ၏ Jehovah to the akha go ya chin nga ta tin pee ta ja yi prophet to di ngwe go ya chin nga ta anagak go hote ta ja yi do do le tharra phya go ko long le tharra phya di nga ro twi shi do mu di ma houl lo be uba ma yauk nai khu so ta ja di da ga tho chaung tin no atwe zii on taung di le ge to thun chin go khan ya le mi jerusalem myo di le mie bou mya phit le mi ပေးမှန်တို့တောင်ဒီလဲတိုးတောင်ကဲ့သို့ဖြစ်လိမ့်မည်အခန်းကြီး၄ငွေတင့်မှရှစ်နောက်ဆုံးသောကာလ၌သာဝရဘုရား၏အင်တော်တီသောတောင်ဒီတောင်ကြီးတောင်ငယ်တို့ဤထိတ်ပေါ်မှချီးမြောက်၍တည်လိမ့်မည်ခတ်သိန်းသောလူစုတို့သည်ထိုတောင်တို့စီဝေးကြလိမ့်မည်မြားပြသောလူမျိုးတို့ကလည်းလာကြတော့ ထာဝရဘုရား၏တောင်းတရာကုတ်အမျိုး၏ဖျားသခင်အိမ်တော်တို့တက်သွားကြကုန်အံ့လန်ခီးတော်တို့ကိုပြတ်တုံတင်တော်မူ၍ငါတို့သည်ခြေတော်ယာတို့လိုက်သွားကြမည်ဟုခยีသွားလက်ပြောဆိုကြလိမ့်မည်တရားတော်သည်ဇီးုန်တောင်မှလကောင်းထာဝရဘုရား၏နှုတ်ကပတ်တော်သည်ယေရုရှလင်မြို့မှလကောင်းပေါ်ထွက်လိမ့်မည်ထာဝရဘုရား၏မြားပြတော်လူတို့အတွင် ဒီအစီအရေး၍ဝေးစွာနေလျက်အာကြီးသောလူမျိုးတို့ကိုဆုံးမတော်မူသည်ဖြင့်သူတို့ဓာတ်လက်လက်များကိုထုံသွွားဖြစ်စေခြင်းက၎င်း၊လှံများကိုဒစဉ်ဖြစ်စေခြင်းက၎င်းထုလုကြလိမ့်မည်။တပြီကိုတပြီဆစ်မတိုက်ဆစ်တက်ကိုလည်းနောက်တဖန်မတင်ရချာလူအပေါင်းတို့သည်ကိုပိုင်သောစပြစ်ပင်ကိုပိုင်သောတင်မောတဖန်ပင်အောက်မှထိုင်ကြလိမ့်မည်။ကြောက်စေသောသူတယောက်မျှမရှိရ။ ကောင်းကင်ဘူကြီးအရှင်သာရဖျားကြီးနှုတ်တော်ထွဲ့အမိန့်တော်ရှိ၏လူမျိုးအပေါင်းတို့သည်ကိုဆိုင်တော်ဖျားကြီးနာမကိုခေါ်လုံ့ကျင့်နေတတ်ကြ၏ငါတို့မူကားကိုဆိုင်တော်ဖျားသခင်သာရဖျားကြီးနာမတို့ကိုကာလအစဉ်မြဲခေါ်လုံ့ကျင့်နေကြမည်သာရဖျားမင်းတော်မူသည်ကထိုကာလ၌ခြေစွန့်တော်သူကိုငါခေါ်ပြီနှင်းထုတ်ချင်းကိုခံရတော်သူ ငါနှင်းစေပူသောသူတို့ကိုငါဆူဝေးစေမည်ခြေစွန့်သောသူကိုငါကြံကျွင်းစေမည်အဝေးသို့နှင်ထုတ်ချင်းကိုခံရသောသူသည်ကြီးမာသောလူမျိုးဖြစ်စေခြင်းငှာငါစီရင်မည်တော်ရဖျားသည်ဇီးအောင်တောင်ပေါ်မှသူတို့ကိုယခုမှဆွေအစင်မြဲအုတ်ချုပ်ဆိုးဆန်တော်မူလိမ့်မည်အိုဧဒလင်းစင်ဇီးအောင်တို့သမီးနေယာကုန်းတင်သည်အဆိုးရလိမ့်မည် အရင်တီတော့အာနာတည်ပြန်လိမြေနိုင်ငံတော်ဒီယုစလင်တို့တမီလက်တို့တဖန်ရောက်လိမြေအငယ်ကုမစတူယခုမှတင်းဒီအပေကြောင့်ကျေတော့အတန်နဲ့အော်ခိတလီတင်း၌ရှင်မင်းတယောက်မြတ်မရှိသလိုအကြံပေးသောမူမှပျောက်ပြစ်သလိုတာဖွာသောမိမကဲ့သို့တင်းဒီဝေဒနာကိုခံရပါသည်တကားအိုသီအောင်တို့တမီတာဖွာသောမိမကဲ့သို့ ဝိရဒကူခရွေတာကူဘွားအံ့တော်ငှာအာထုတ်လို့ယခုပင်တင်ဒီမြူတွေကထွက်၍လေပြင်းနိုင်နေရမည်။ဗာမှုလိုမြို့တိုင်အောင်တွားရမည်။ထိုမြို့၌လွတ်လဲ့မည်။ထိုမြို့၌သာရဖျာဒီတင့်ကိုရန်သူလက်မှရွေးနှုတ်တော်မူလိမ့်မည်။ယခုမှလူမျိုးများတို့ကစည်းအုံမြို့ဒီညညူးပါစေ။သူ၌ငါတို့အလိုပြည့်စုံပါစေဟု တဲ့တပြိုင်၌စုဝေးလည်ရေဆိုကြဤတို့ရတွင်သာရဖျားဤစိတ်တော်ကိုမတိအကျဉ်းစီတော်ကိုနားမလဲကြာကောက်လိုင်းတို့ကိုကောက်နေသလင်း၌စုထားတကယ်သူထိုသူတို့ကိုစုထားရုံမူဤအိုးစီအောင်တို့တမီထား၍အနယ်လောတင့်ဥဂျိုကိုတန်ပြန့်နှကောင်းတင့်ခွာတို့ကိုကြီးဝါပြန့်နှကောင်းငာပြီးစေမြီတင်ဒီလူမျိုးများတို့ကိုညက်ညက်ချီရမြီ ရုပ်တွေရသမြသောစီစဉ်ဥ္စာကိုယည်၍မြေပြင်လုံးကိုအစိုးပိုင်တော်မူသောအရှင်ထာဝရဖျားအားပူဇော်ရမည်။အခန်းကြီး9အငယ်1မှ6ယခုမူကားအိုးဘုကြီးဒရုတမီစီဝေဝိခင်းကျင်းလောငါတို့ကိုဝိုင်းထားကြပြီဤဒေလမိပါကိုချိန်လို့နှင့် yay cha bi de ga o belin e pra myu asu ya do yuda myu do lwin tin di myu nge myu yut phit do le i grela myu ko au so do takhin di nga apho tin yi a the ma po thon latan tho do takhin di she ka gaba ma sa ywe po thon do takhin phit i do phit wi ta phwa che vedana ko khan ya do maim ma di ma phwa mi tai on la gao i grela myu da do hne de kwa ကျန so, ်ချင်းသောညီကိုတို့တီမပြောင်းလဲမိတိုင်အောင်၎င်းသူတို့ကိုဆွန့်ပစ်တော်မူလိမ့်မည်ထိုးသခင်သည်ရက်၍သာရဖျားဤအစွမ်းတတ္တိနှင့်၎င်းမိမိဖျားသည်ခင်သာရဖျားဤနာမတော်တကူအာนุဘောနှင့်၎င်းမိမိတိုးစုကိုကျွေးမွေးလိမ့်မည်သူတို့သည်လည်းတီကြလိမ့်မည်အကြောင်းမူကားထိုးသခင်သည်မြေကြီးဆွန့်တိုင်အောင်အစိုးရ၍ရံရင်းချင်းအကြောင်းဖြစ်တော်မူလိမ့်မည် အာရှူရီလူဒီငါတို့ပြည်တို့လာ၍ငါတို့ဘုံဘိမှန်များကိုနင်းသောအခါတိုးရင်းခုနပားနှင့်လူကြီး ship ပါတို့သည်ငါတို့တွင်ပေါ်ထွန်း၍ဓာအားလည်းနှင့်ဖြင့်အာရှူရီပြည်ကို၎င်းမြို့တကားဝအတွင်၌နေယောဓနိုင်ငံကို၎င်းတုပ်တင်ပယ်ရှင်းသောအားဖြင့်ငါတို့ပြည်တို့လာ၍ငါတို့နယ်အတွင်တွင်နင်းသောအာရှူရီလူဤလက်မှငါတို့ကိုကယ်လွတ်လိတ်မည်။ အငယ်ခုနစ်မှဆက်ငံကြံကျွင်းသောရာကုအမျိုးသားတို့သည်တပားမျိုးသားအများတို့တွင်နေ၍ vartheta ဖျားပီးတော်မူသောနှင်းကဲ့သို့၎င်းလူကိုမငန့့့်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 ့ ရှင်တိဝင်သောအခါအဘေသူမြတ်မကယ်နှုတ်နိုင်အောင်နင်း၍အကြိုက်စားတတ်၏တင်ဤရန်ပင်၌နေသောသူတို့ကိုတင်တက်၍ရန်သူအပေါင်းတို့သည်ဆုံးရှုံးကြလိမ့်မည်သာဝရဗျာမိမ့်တော်မူディガンထိုကာလ၌တင်ဤမြင်းတို့ကိုတင့်အလယ်မှာငါပယ်ရှိ၏တင်းရထားတို့ကိုလည်းဖြစ်စီမည်တင်ဤပြည်၌မြို့ရိုးတို့ကိုငါပယ်ရှိ၏တင်ဤရေတိုက်ရှိတဲ့မြတ်တို့ကို ပြ <'t> ူပ <'t> ြဲ့မီတင်ဤနေ၌ဆုံးလုသောသူတို့ကိုငါပယ်ရှိ၏တင်၌ပေရင်ဟောသောသူမရှိရသူလုသောရုထုစင်ဓုကိုတင့်အလေကငါပယ်ရှိ၏ကိုလက်နှင့်လုသောအရာကိုနောက်တဖန်တင်မကူးွယ်ရအရှရပင်တို့ကိုလည်းတင့်အလေ၌ငါနှုတ်၍တင်ဤမျိုးတို့ကိုလည်းငါဖြက်စည်းမိငါစကားကိုနားမထောင်သောတပားမျိုးသားတို့ကိုပြင်းစွာအမျက်ထွက်၍ အပြည့်တန်ကိုငါစီရင်မည်အကန်ကြီးချုပ်အငငယ်တင့်မှငါသာရဖျား၏အမိန့်တော်ကိုနားထောင်ကြလော့ထာ၍တောင်ကြီးတို့ရှိမှတရားတွေ့သည်ဖြင့်တောင်ငယ်တို့သည်တင့်စကားကိုကြားချစီအိုးတောင်တို့ခိုင်ခန့်တော်မြည်အမြင့်တို့သာရဖျား၏တရားတွေ့မှုကိုနားထောင်ကြလော့သာရဖျားသည်မိမိလူမျိုးနှင့် ရံတွေ့เสียရှိဤဒေလာအမျိုးနှင့်ဆွေးနှွေးညှင်းခုံတော်မူ၏။အိုးငါဤလူမျိုးတင့်ကိုအဘဲတို့ငါပြုတ်ဘူးတနီအဘဲတို့ညင်းဆဲဘူးတနီငါတဖက်၌တက်တေခံလောတင့်ကိုအေကုဒုပြီမငါဆောင်းရဲ့ပြီကျွန်းခံနေရာအရမရွေးနှုတ်ပြီတိရှေ့မှာမောရှေအာယုံမိရံအန်တို့ကိုငါဆေလွတ်လေပြီအိုးငါဤလူမျိုးရှိတ်တိမ်မျိုးနှင့် ကိလေသာမျိုးဆက်ချာမှာမောဘမင်းကြီးပါလက်ကျံစီသောအကြံကို၎င်းဘောရတပါလံပြံပြိုးသောစကားကို၎င်းအောင့်မေလို့ထို့သို့အောင့်မေမိလျှင်သာဝရဘုရားဤဖြောင့်မတော်မူခြင်းကိုနားလည်လိမ့်မည်။အငယ်ချုပ်မှာရှစ်ငါသည်သာဝရဘုရားရှိတော်သူအဘဲပူဇောတကားပါလက်ချင်းကပ်၍အမြင့်ဆုံးသောဘုရားသခင်ရှိတော်၌ကူးခွေရမည်နီ။ မိရှိုရရင့်နှင့်အခါလေသောနွားတငယ်တို့ကိုဆောင်းလျှင်ကပ်ရံ့မြည်လောဒါရတ်ဖျားသည်တူထီးတထောင်စီမြစ်တထောင်ကိုအာရနှစ်တက်တော်မြည်လောငါလွန်ကျူးချင်းအတွက်ငါဤတားဥကိုလကောင်းငါစိတ်ဝိညာဉ်ဤအပြစ်အတွက်ငါဤရင်တွေးကိုလကောင်းပူဇော်ရမြည်လောအချေလူကောင်းသောလမ်းကိုပြတော်မူပြီးတရားသဖြင့်ပြုခြင်းဂိုနာကိုနှစ်တက်ချင်းတင်းဤဖျားသခင်ရှေ့တော်၌ နိုင်ကြသောစိတ်နှင့်จิตนี่เจิมมาตบาอ배ปูโซตะกาโกทาวรพยาตองတော်မူ더니ထငယ်ကုမ16ทาวรพยาဤနုกบัตเตอดีမြို့ကိုหิขขอรมูอีปัญญาရှိသောသူသည်นามတော်ကိုจောက်ยွံ့ยออีสมมาจิ้งกော၎င်းสีเย็นသောသူသည်อ배ตูผิดติโก၎င်းน้าท่องจะโลมติยาทောตุโรอีไอ၌ မတရားတဲ့ပင်စီမှုသောဥစ္စာနဲ့ယွန်ရှားပွေသောတင်းတောင်းငယ်ရှိသေးသလိုမတရားသောချင်းတွင်နှင့်ဆင်းလဲသောအလေးအရှိသောမြို့ကိုတန်ရှင်းသောမြို့ဟု၍ငံမှတ်ရမည်လိုမြို့သားတည်းသေးတို့သည်အနိုင်ထက်ပြည့်ပြီးရတက်ကြ၏ဆင်းရဲသားတို့သည်လည်းမှုတာကိုတုံးတက်ကြ၏သူတို့နှုတ်၌ရှိသောရှာသည်မှုတာဖြစ်၏ တို့ဖြစ်၍တင်းဤအပြစ်ကြောင့်တင့်ကိုငါတုတ်တင်ပယ်ရှင်းခြင်းအလို့ငှာနာချင်းစွာတံခတ်မီတင်းဒီစားတော်လဲမဝရမွတ်တိတ်ချင်းကိုခံရမည်တင်းဒီချီတော်လဲယူ၍မတွားရယူသွားသောအရာကိုလဲဒါဘီတို့ငါအမိမြို့စည်းကိုကျဲတော်လဲစပားကိုမရေးရတန်တွင်ဒီကိုနေတော်လဲစီနှင့်ကိုကိုမလင်းရစပစ်တီးကိုနေတော်လဲစပစ်ရီကိုမတော့ရအเจ้าမူကား တဲ့ဒီဩမရမီစီသုံးပွဲ့ချက်တို့ကို၎င်းအာခမင်းကျင့်သောအကျင့်ရှိသမျှကို၎င်းကျင့်ဆောင်၍သူတို့ဤတိုက်တွန်းရာတို့လိုက်တတ်၏ဒုဖြစ်၍တင့်ကိုငါတုတ်တင်ပယ်ရှင်း၍မြို့သားတို့ကိုဆဲရေးရာဖြစ်စေသည့်ဖြင့်တင်းဒီငါဤလူတို့ကဲ့ရဲ့ခြင်းကိုခံရလိမ့်မည်အကန်ကြီးခနေ့အငယ်တင့်မှ6ငါဒီအမင်္ဂလာရှိ၏ နွ to, to ေကာလ၌ဆွတ်သောသင်္ဘောတစ်ဖန်းကြီးကဲ့သို့၎င်းလက်၍ကောက်သောစပစ်တီးအချံအကျွင်းကဲ့သို့၎င်းငာဖြစ်၏စားဆင်မှုစပစ်တီးပြုတ်မရှိအူးမဲ့သောသင်္ဘောတစ်ဖန်းကြီးကိုငာတောင့်တရဤ။ကောင်းသောပြည်သားအပေါင်းတို့သည်ကြွေပြောက်ကြသည်ဖြောက်မှတ်သောသူတူတယောက်မြတ်မရှိခတ်သိန်းသောသူတို့သည်လူအ택ကိုတတ်ချင်းငါချောင်း၍ကြီးတက်ကြ၏အချင်းချင်းတယောက်ကိုတယောက်ကြိုခွင်းနှင့်ဖမ်းတက်ကြ၏ သူ့စိတ်ကိုကြိုးစား၍ပြုကျင်းကအသိရှိကြ၏မင်းဒီလက်ဆောင်ကိုတောင်းတ၏တရားသူကြီးသည်တဆိုးကိုဆ ாட்ட ၏သူတစ်ပါးထက်ကြည်သောသူသည်မတရားသောလောဘကိုထေရှားစေတတ်၏သူတို့အမှုကိုရှုတ်စေခြင်းကပြုတ်တတ်ကြ၏ကောင်းဆုံးသောသူသည်ဆူးပင်ကဲ့သို့ဖြစ်၏အပျုံဆုံးသောသူသည်ဆူးကြံထက်ခက်လာ၏သင်၏ကင်းဆောင်တို့သည်တတိပေးသောနေ့ တင့်စစ်ကျုံးချင်းကိုခံရသောနိရတ္တိရောက်လာပြီးနှိမ့်စေနောက်ရှေးရာကာလဖြစ်၏အဆွေခင်မွန်းကိုမယုံနှင့်လမ်းပြသောသူကိုအမိမပြုနှင့်တင့်ရင်တွင်၌အိတ်တော်မယားကိုမယုံမှု၍တင့်နှုတ်တကားကိုပိတ်ထားလောအကျော်မူကားသားသည်အဖအྱི་အထရေကိုဖြက်လျမိတမိသည်အမိကို၎င်းချွေးမသည်ယောက်ခမကို၎င်းရံပဲ့ပြုတ်လျမိကိုအိန္ဒူအိန္ဒာတို့သည်လည်းကိုရံသူဖြစ်ကြလျမိ ငြိခုနစ်မှာတဆဲငါမူကသာရဘုရားကိုမျှော်လင့်မိငါကိုကဲတင်တော်မူသောဘုရားသခင်ကိုငါကိုလိုမိငါဤဘုရားသခင်သည်ငါစကားကိုနားထောင်တော်မူပြီအချင်းရန်သူငါအပေါ်မှာဝါချွာဝမ်းမြောက်ခြင်းမရှိနှင့်ငါလဲတော်လဲထအုံးမိမှောင်မိုက်၌ထင်ရတော်လဲသာရဘုရားသည်ငါဤအလင်းဖြစ်တော်မူလိမ့်မည်ငါဒီသာရဘုရားကိုပြမားသောကြောင့်အမျက်တော်ကိုခံရ၏ ငါအမှုကုစစ်ကြော၍တရားဆုံးဖြတ်တော်မူမူမီတိုင်အောင်ငါခံရ၏ငါကိုအလင်းတဲသို့ထုတ်၍နေရာပေးတော်မူသောအားဖြင့်ဖြောက်မှတ်ခြင်းပါရမီတော်ကိုငါမြင်ရလိမ့်မည်တင်ဤဖျားသခင်သာဝရဖျာကအဘေမာရှိသနိခုမေသောငါရန်တူသည်ထိုအမှုကိုမြည်၍ရှက်ကြောက်လိမ့်မည်သူ၌ငါစိတ်ပြေလိမ့်မည်သူဒီလမ်းမှရွှင့်ခဲ့သောကြော်နင်းခြင်းကိုခံရလိမ့်မည် ငါအစစ်တမှဆက်ခွနဲ့တီအီမြူယိုတီတို့ကာလဒီရောက်လိမိအမိန်တော်အရှိန်ကုန်လိမိထိုကာလ၌အာရှုရိပြိနှင့်အေဂုထုမြြးမှမှလကောင်းအေဂုထုပြိနှင့်မြစ်ကြီးဆက်ချံအရံ့မှလကောင်းပင်လေကန်းနအရရတောင်ချည်ရင်အရရတို့မှလကောင်းတင့်ထံတို့လာကြလိမိထိုတို့မဖြစ်မိပြီသူပြီသားပြုမိသောဒုစရအဖြစ်ကြောင့် ပြီတော်ဒီလူစိတ်ဉဏ်ရည်ရှိရလိမ့်မည်ကိုတော်ဤလူသည်ဟူသောအပေါင်းအဖော်မှရှိပဲတောတွင်ကရံမေလတောင်ပေါ်မှနေရသောအမွေတော်တိုးစုကိုတိုးလိနှင်တန်နှင့်ထိန်းတော်မူပါရှေးကာလ၌ရှိတကယ်သို့ဘာရှံပြီနှင့်ဂီလန့်ပြီ၌အချက်စားသောအခွင့်ကိုပေးတော်မူပါတင်းဒီအဲဂိုဒုပြီမှထွက်တော်နေ၌မြင်သည့်အတိုင်းတဖန်အောအွယ်တော်အမှုတို့ကိုငာပြမည် လူအမျိုးမျိုးတို့သည်ငံဤလူတို့၌ရှိသမျှသောတကိုးကိုမြည်၍မိမောတူဝေလျက်မိမိတို့နှုတ်ကိုလက်နှင့်ပိတ်၍နားပင်းချလိမ့်မည်ငွေကဲ့သို့မြည်မှုကိုရဲ့လျက်တီးကဲ့သို့တွင်းတဲကတုံလုတ်လျက်ထွက်ချလိမ့်မည်ငါတို့ဖျားသခင်သာရဖျားကို၎င်းတင့်ကို၎င်းကြောက်ရွံ့ချလိမ့်မည်အငယ်၈၈မှ20အပြစ်မှလွတ်တော်မူထသော ကျန်ကျွင်းသောအမွေတော်လူတို့၏လွန်ကျူးခြင်းများကိုတီးခံတော်မူထသောဂုဏ၌မွေတော်သောကြောင့်အစင်းအမျက်ထွတ်တော်မူသောကိုယ်တော်ကဲ့သို့အပေဖြားရှိပါသည်နီကိုယ်တော်သည်အကျွန်ုပ်တို့ကိုတပံတနာ၍အကျွန်ုပ်တို့၏ဒုစရိတ်ရှိသမျှတို့ကိုကြောနင်းတော်မူလေပြီအကျွန်ုပ်တို့၏အပြစ်အလုံဆုံးတို့ကိုနှဲနှဲသောပင်လေသေးသူချှပ်ဖြစ်တော်မူလေပြီရှိကာလမှစ၍ ဘုရားတို့အကျဉ်းဆိုးတော်မူသည့်အတိုင်းရောက်၌တစ္ဆာဆောင်ခြင်းအာဘိဟံအာဂျုနာကျေးစုပြုခြင်းကိုစည်ရင်တော်မူလိမ့်မည်ပရောဖက်မေခံစည်ရင်ရထားတော်အနာဂတ်တိကျံပြည်၏